စမ်းကြယ်မှုတွေကစကန်တိုင်းဖြစ်နေတတ်ပြီးတော့တခါတလေမှာကင်မရာနဲ့မှတ်တမ်းတင်နိုင်ခဲ့ပါတယ်ဒီကနေ့မှာတော့ကျွန်တော်ကလုံခြုံရေးကင်မရာကနေမှတ်တမ်းတင်နိုင်ခဲ့တဲ့ထူးထူးဆန်းဆန်းဖြစ်ရ30ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကဲဒါဆိုရင်စတင်လိုက်ရအောင်ပါဒီအမျိုးသမီးကတော်ဝင်ဟာဝိုင်ယီဟိုတယ်ကတရေရုပ်ထုကိုဖျက်ဆီးခဲ့တာကြောင့်ဖမ်းမိခဲ့ပါတယ်သူမကဘေးအကာကနေရိုင်ပြီးပြုတ်မကျခင်တဲရုပ်ထုရဲ့နှာခေါင်းကိုဆွဲချခဲ့ပါတယ်မမျောလင့်ထားတဲ့ဧည့်သည်တွေကအချိန်တိုင်းရောက်လာနိုင်ပါတယ်ဒီဝက်ဝံကတော့တခါကိုဖျက်ဆီးပြီးအိမ်ထဲကိုပုံမှန်တိုင်းရှောက်လာသလိုမျိုးပဲဖြစ်ပါတယ်တင်းနေနဲ့တောအနားမှာနေတယ်ဆိုရင်တော့တခါကိုပိုကောင်းအောင်လှုပ်ထားတင်ပါတယ်တနာစရာဒီကောင်လေးကတော့နင်းလျှောနေတဲ့လမ်းကိုဆင်းလျှောက်လာခဲ့ပါတယ်တော်တော်နာမဲ့ပုံပါပဲတမလွန်ဘွားရောက်သွားတဲ့အခါမှာကိုဝါသနာပါရကိုမလုံနိုင်တော့ဘူးလို့ဗီတိုတွေကပြောကြပါတလေဒီဗီဒီယိုမှာဆိုရင်တော့ဂီတာဆိုင်ထဲမှာလူတွေရှိနေပေမဲ့လမ်းလျှောက်ဝင်လာတဲ့ပုံရိပ်လေးတစ်ခုကိုမြင်နေရပါတယ်အရင်ကဝယ်ဘူးသူဒါမှမဟုတ်ကွယ်လွန်သွားပြီးနောက်သူဂီတာပစ္စည်းတွေနဲ့အထီးအတွေ့တွေရှိအောင်လာခဲ့တဲ့ဂီတတရေများဖြစ်နိုင်မလားရဲကားကိုဒရမာဆန်ဝင်တိုက်ပြီးတော့နာကျင်သွားသလိုဟန်ဆောင်နေပြီးအသက်အာမခံကမ္ပဏီကိုလိန်ညာဖို့စ조사ခဲ့တဲ့ဒီလူကိုကြည့်ကြည့်အောင်ပါဒီရေကူးကန်ကတော့သူ့ကိုယ်သူမထိန်နိုင်ခဲ့ပါဘူးရေကူးကန်အောက်ခြေပြိုသွားတဲ့အခါမှာတော့ဘာတွေဖြစ်သွားသလဲဆိုတာကိုကြည့်ကြည့်အောင်ပါအောက်ခြေမှာရှိတဲ့ကားထားရနေရာကိုရေကြီးစေခဲ့ပါတယ်ဥပကာဓမ္မရဲ့ပေါက်စုံငွေဘုံထဲကနေပိုက်ဆံခိုးသွားတဲ့ဒီအမျိုးသမီးကိုကြည့်ကြည့်အောင်ပါစင်းရတဲ့ဥပကာဓမ္မကဒီပိုက်ဆံတွေအတွက်အလုတ်ကျူးကျူးစားလုပ်ခဲ့ရပေမဲ့သူမကတော့ခိုးယူသွားခဲ့ပါတယ်အမေဆုံးပစ္စည်းပို့သူကားသမားကတော့လုံခြုံရေးကင်မရာမှာတတ်ထားတာကိုကျူးမဆိုင်ပဲမှားထားတဲ့ပစ္စည်းကိုတခါကနေပစ်ပေးခဲ့ပါတယ်ဒီလိုနှစ်ကြိမ်ဖြစ်ခဲ့ပူပါတယ်ကင်မရာမှာလည်းကျမပုံပါဘူးပါတယ်အထုပ်တွေကိုကောအထဲကပစ္စည်းတွေကိုပါထိခိုက်နိုင်ပါတယ်ဒါကတော့တရေတစီဖြစ်ရနောက်တစ်ခုဖြစ်ပါတယ်ဒီတယောက်ကတော့ဗီဒီယိုတစ်ခုလုံးမှာဒီလိုလုပ်နေတဲ့အတွက်စိတ်သွနေပုံရပါတယ်ကျွန်တော်ဆိုရင်တော့ဝေးမှာနေမှာပါဒီလူကအသက်ရှင်နေသေးတာတော့တကယ်အဆန်းကျယ်မှုပဲဖြစ်ပါတယ်ဒီလူဟာပုံနေခဲ့တာကြောင့်ကောင်မလေးကသူ့အနားကဖျက်လျှောက်လာပြင်မဲ့လေရွှွန့်ထဲမှာလဲနေတဲ့သူ့ကိုမမြင်ခဲ့ပါဘူးရွှွန့်လူသားကစစ်သားတွေကိုရုပ်ဖြတ်ခြင်းအကြောင်းတင်ပေးနေပါတယ်ဒီလူကတော့တောက်ခတ်ထားတဲ့တခါကိုဖျက်ဝင်ဖို့စီပိုင်းငယ်လေးကိုအသုံးပြုခဲ့ပါတယ်ဒီလုံခြုံရေးကင်မရာမှာဆိုရင်တော့အဆောက်အဦထဲကိုလူတစ်ယောက်ပုံမှန်အတိုင်းဝင်လာပြီးအဲ့ကျိုကောင်တာကိုရောက်တဲ့အခါမှာတော့တနက်ကိုဆွဲထုတ်လိုက်ပြီးမဲ့လေတနက်ကခုံပေါ်ကနေရှော့ထွက်သွားတော့ကိုမြင်ရမှာပဲဖြစ်ပါတယ်အဲ့ဒီနောက်သူဟာရက်စရာကောင်းလာအောင်ထွက်ပြေးသွားခဲ့ပါတယ်တခိုးတွေကသူ့ကိုလာသားစင်မှာပဲကားအနီအောင်ပိုင်ရှင်ကတော့ကားရက်ဖို့လုံနေခဲ့တာပါဆိုပြီးဘေးကမြင်သူတွေကပြောပါတယ်ဒါပေမဲ့သူ့ရဲ့အတွေးမြန်မှုကြောင့်မူခင်းအခြေအနေကနေအချိန်မီလွတ်မြောက်ခဲ့ပါတယ်ဒီပီဇာလာပို့တဲ့သူကတော့ပီဇာဘူးကိုဖွင့်ပြီးအပေါ်ကအစာတွေကိုယူပြီးတော့စားနေခဲ့ပါတယ်အဲ့ဒီနောက်တတိယရှာလေးကိုပြန်ထည့်ပြီးဘာမှမဖြစ်ခဲ့တယ်လို့နေခဲ့ပါတယ်ဒီလုံခြုံရေးကင်မရာမှာဆိုရင်တော့ကောင်မလေးငယ်လေးဟာမွေးစားမိဘတွေသူမကိုတရားဝင်မွေးစားဖို့လုပ်ရမယ့်အကြောင်းအရာတွေအားလုံးပြီးဆုံးသွားတဲ့အခါမှာတော့နှွေးထွေးလာတဲ့အခိုက်အတန့်ကိုဖော်ပြနေပါတယ်တကောက်ရန်အချိန်မှာလေးဘိန်းစံကဲကိုခိုးပြီးထွက်သွားတဲ့တခိုးကိုကင်မရာမှာရိုက်ကူးနိုင်ခဲ့ပါတယ်ရေခဲဝေကပစ္စည်းပို့သမားတိုင်းအတွက်အဆိုးဆုံးအိမ်မက်ဆိုးတစ်ခုဖြစ်နိုင်ပါတယ်ဒီ UPS ပစ္စည်းပို့တဲ့သူကတော့ဒီတစ်ချိန်မှာအုံနောက်ကိုလုံးဝအသုံးချထားပုံရပါတယ်
ချော်နေတဲ့စင်ရှင်ရှောလေးတွေကိုဘယ်လိုမျိုးရင်ဆိုင်ခဲ့ပြီးတော့အထုပ်ကိုစတိုင်ကြကြဘယ်လိုမျိုးထည့်ပေးပြီးတော့အလုပ်ကိုပြီးဆုံးကြောင်းဘယ်လိုမျိုးပြောခဲ့တယ်လဲဆိုတာကိုကြည့်ကြအောင်ပါတင်ကအလုံးမအလုံးပင်ပန်းပြီးတော့အင်ကိုညနဲ့မှပြန်လာခဲ့ပါတယ်အဲ့ဒီအချိန်မှာတူတူဆန်လူတယောက်ကားလမ်းမှာအလေတက်တက်မှာထိုင်နေတာကိုမြင်လိုက်ရတယ်ဆိုတာကိုတွေးကြည့်လိုက်ပါနော်ဒါကကြောက်ဖို့ကောင်းပါတယ်တကယ်ကိုကြောက်ဖို့ကောင်းပါတယ်ကျွန်တော်ဆိုရင်လည်းဒီလူလိုပဲလုံမှာဖြစ်ပါတယ်လမ်းကြောင်းကိုပြောင်းလိုက်ပြီးတော့အဲ့ဒီနေရာကိုထပ်ပြီးမတွားတော့ပါဘူးဝက်ဝံတွေကအရင်ဒီဆုံးသောတရိတ်ဆန်တွေမဟုတ်ပေမဲ့ကားလမ်းမှာပိတ်နေတဲ့အမိုက်ပုံးကိုဒီဝက်ဝံလေးတစ်ကောင်ကဘေးတစ်ဖက်ကိုရွှေ့ပေးခဲ့တဲ့အခါမှာတော့ကျင်နာမှုတယောက်ကကောင်းကောင်းကိုပေါ်လာခဲ့ပါတယ်ခွေးတစ်ကောင်ကတော့သူ့ရဲ့ခြေထောက်ကိုရေမဆိုးစေးပဲနဲ့ကွန်ပေါ်ကနေရီကူးကန်ကိုဖျက်ပြေးလာခဲ့ပါတယ်ဒါကတကယ်ကိုအံ့ဩဖို့ကောင်းပါတယ်ကြည့်ကြအောင်ပါဒါကတော့နောက်ထပ်ဖြက်လို့ဖြက်စီလုံးမှုပဲဖြစ်ပါတယ်ဒီအရက်သမားကရှမ်ပိန်ဝေကိုပေါ်ရှီကားပေါ်လောင်းချခဲ့ပါတယ်ဒါနဲ့မပြီးသေးပါဘူးသူကကားကိုကြောက်တုံးနဲ့ပါလိုက်ချစ်ခဲ့ပါတယ်သူ့ရဲ့ကောင်မလေးကတော့ဒီကိစ္စမှာမပါချင်တာကြောင့်ထွက်သွားခဲ့ပါတယ်ကောင်လေးတယောက်ကထီးနဲ့ဓာတ်လီကတစ်ခါကိုပိတ်တာရက်ဖို့စူးစမ်းခဲ့ပါတယ်ဒီအရာကထီးကိုဒီအတိုင်းပြုတ်ကျလာစေခဲ့ပါတယ်အမေဆုံးပစ္စည်းပို့တဲ့သူကတော့ပစ္စည်းလာပို့ရင်းနဲ့ကနေခဲ့ပုံကိုကြည့်ကြအောင်ပါဒါကတော့ပစ္စည်းလက်ခံရမှာအကောင်းဆုံးနည်းတွေထက်ကတနည်းပဲဖြစ်ပါတယ်နီပေါနိုင်ငံမှာဆိုရင်တော့ငလင်ပြင်းတစ်ခုလောက်ခဲ့ပြီးရေကူးကန်ထဲမှာပါဆူနာမီအသေးစားတိုက်ခိုက်ခဲ့ပါတယ်လူတွေကရေကူးကန်ထဲကနေထွက်နိုင်ဖို့အတွက်ရေထဲတိုက်ခိုက်နေတယ်လို့ပဲဖြစ်ပါတယ်ဒီအမျိုးသမီးကအပြေးဆက်ပေါ်ကိုလမ်းလျှောက်ရင်းနဲ့အပေါ်အနွေးထဲကိုချွတ်ဖို့ကြိုးစားခဲ့ပါတယ်။ဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုမယုံဘူးဆိုရင်တော့ဆက်ကြည့်ကြအောင်ပါ။ဒီကားဓမ္မကသူ့ရဲ့ကားကိုတက်စီထဲဖို့မောင်းလာခဲ့တာပါ။ဒါပေမဲ့အချိန်နဲ့မောင်းလာခဲ့ပြီးအမြင်မှားခဲ့တာကြောင့်ကားဘိန်းကညံ့နေခဲ့ပါတယ်။ဂျားတကောင်ကတိုးလေးကိုပြန်သွားဖို့အတွက်လမ်းပြောင်းနေပုံပေါ်ပြီးစတိုးဆိုင်တွေကိုအလေလာခဲ့ပါတယ်။ငွေရှင်းကောင်တာကလူတွေဟာကြားကြီးထွက်သွားတာကြောင့်တုံနေပေမဲ့လည်းစိတ်အေးထားပြီးတော့ရဲကိုခေါ်ခဲ့ကြပါတယ်။လူသားတွေမမြင်နိုင်တဲ့အရာတွေကိုခွေးတွေကြောင်းတွေကမြင်နိုင်တယ်လို့ပြောကြပါတယ်။ဒါကတော့ဒီအချက်အတွက်ဖြစ်နိုင်တဲ့ဥပမာတစ်ခုဖြစ်ပါတယ်။အနီးကကြည့်လိုက်မယ်ဆိုရင်တော့အယောင်တောက်တောက်နဲ့အလုံးလေးတစ်လုံးဟာကင်မရာအရှိကပြန်သွားတော့ကိုမြင်ရမှာပဲဖြစ်ပါတယ်။ကြောင်ကတော့ဒါကိုမြင်တာနဲ့မြင်ကွင်းကနေပျောက်သွားခဲ့ပါတယ်။ Tesla မှာလုံခြုံရေးကင်မရာတွေကိုကားတစ်စီးလုံးမှာတတ်ထားပါတယ်။လုံခြုံရေးနဲ့နေရာတိုင်းကပုံရိပ်ကိုမှတ်တမ်းတင်နိုင်ဖို့ဖြစ်ပါတယ်။ဒီလူကကားစီကိုပြန်လာပြီးဘတူဘာတိတလဲဆိုတဲ့ပုံစံနဲ့တော့ကိုဖြုတ်ယူခဲ့တာကြောင့်သူ့ရဲ့ကားကိုတော်တော်သဘောကျပုံရပါတယ်။ဒီဗီဒီယိုကိုသဘောကျလိမ့်မယ်လို့ကျွန်တော်မျှော်လင့်မိပါတယ်။နောက်တနေ့တွေမှာလည်းဇလံကောင်းတွေကိုတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ YouTube Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူတင်ရှိပါခင်ဗျာ။